ထိုင်ရောင်းနေတယ်ဆိုရင်မြောက်တိုင်းမှာစောထားပြီးမြေပေါ်နေတာမျိုးဆွေးထားပြီးပါတယ်ထမိန်ပြီးပြရပါတယ်ဆေးစစ်တင်ပါတယ်ရှင် Ladies and gentlemen, as we are about to land once again, please ensure that your seat belt is securely fastened. See back up by three doors door. Your window shade is open. Thank you. Yes.ဆရာရှင်ဒီနေ့ဒီရခိုင်ရှမ်းပြည်ဆိုင်ရာဒီစစ်တုဆက်တက်ခဲ့ဖြစ်ပါတယ်။ဒေသဆောင်ရှင်မှာည၈နာရီနဲ့38မိနစ်ခန့်မှာဖြစ်ပြီးပြည်ပရှိခုချိန်မှာ28ဒီဂရီဆယ်ဆီယက်ရှိပါရှင်။ထိုင်နေတော့တတ်ထားတဲ့ချက်ပြပြီးပိတ်ပြီးဒီလိုရဆိုင်သွားပြီးဒီဒီလိုညရနာထိုင်နေလေးပါဦးကြိုင်ခံပါတယ်။မြို့ဦးကောင်းထက်ရှိကံရောက်ဖိနေခါစီးရကြကြလာနေတဲ့အတွက်ပြည်ပြကြစေလိုပါတယ်။ဒီလိုမှမစေပြီးမြို့ရဆက်ပစီများနိုင်ငံရေးနဲ့ရောကိုနေတဲ့ဘာရင်းဆောင်တော့ပါရင်လည်းဖြစ်ပြရပါရှင်။လက်ကင်ပုံများအောင်လည်းဒီကောင်ခွေးမှာကံတဲ့တုံးပြီးရှိကြအောင်ဖြစ်ပြရပါရှင်။ဒီကိစ္စတခြားတော့စစ်ချင်းရဲ့ဒီလိုပြေစော်လေးတွေပြောနေပါတယ်။အကြံကံနဲ့ချက်နာတွေ့ဆုံဖို့ပြောနေပါတယ်။ဒီဒီဆိုင်မှာဒီကြောင့်နေပြီးတော့ခြင်းအတွက်ဒီရင်မှုကြီးနေသူဆက်ဒီရင်မှုကြီးနေထုံးနေတော့ဒီမောင်ရင်ကဒီဆိုင်မှာဒီကြောင့်ကိုစားကြည့်လို့ဖြစ်တယ်ရှိပါရှင်။ဆင်းဆက်အချိန်တော့ကြာချိန်ကြောင့်ဆင်းပြေမှုများရှိပါကလေးဒီစံမာလီကြောင့်ကိုသာနည်းနည်းတောင်းပန်ရပါတယ်ကျေးဇူးတင်ပါတယ်ရှင် Ladies and gentlemen, we have just landed at Yangon International Airport. The local time now is 21 minutes to 9 in the evening and the temperature outside is 28 degrees Celsius. Please remain seated until the seatbelt sign is turned on. To take care when opening the bag compartmentAs hand luggage may move during the flight. Before disembarking, please ensure that you have brought your hand luggage with you. It has been our pleasure to serve you, and we hope you'll enjoy the flight. On behalf of Captain Mendoza, Captain Itohu, and rest of the cabin crew, thank you for flying with Myanmar Airways International, and we look forward to seeing you again.